เจตสุรศีอกมหาปันฑิตมโหสถยารอพระญาติอมราปุราမျိုးတွင်36 ရက်26 ရက်69 ရက်ဟောကြားဆုံးမတော်မူသောဥจောတိန်တော်တင်လာတော်၏မင်္ဂလာကြောင်းတိုင်ရည်စက်ချတရားတော်တရားနာပြတဲ့ဓမ္မမိတ်ဆွေလေးဒီကြောင့်ရည်စက်ချဒီလူဘွားကြီး อารมณ์นั้นเสนามิตรตาฤเนี่ยภิญญาอุปิฏกาละเวยาวัสสะปิฏะกุตุเรยาปิสิทุฏฐะกุตุเรยาธารุมุนุมโมรณะขอจักได้กุตุเรยากุตุบ้องสงสุรัสสะโธกุตุมะปาหูลุดิโลไม่อยู่ไล่จักบาอัญจะไสเนี่ยตินละได้กุตุนี้เว้ลุดิโลไม่อยู่ไล่โกก็ละตรุจำมาบาสิช้อนตาบาสิสุรัสสะกายกังวจีกังมิตรตาฤก็ละปาจัก ဒီလိုကုသိုလ်တွေကလည်းပါတာကလည်းတရားဝေယဝတ်စပြုပြီးဒီကာလကိုယ်ဤဆောင်မခြင်းစိတ်ဆောင်မခြင်းလက်ဤဆောင်မခြင်းဆိုတဲ့ဆောင်မခြင်းတွေလည်းဒီကြောင့်တည်းမှာအကုန်ပါကြပါတယ်အဲ့ဒါကြောင့်ဒီကြောင့်ဒီဘုံကျောင်းသိင်းတင်လာတဲ့ကြောင်းလို့ဒီလိုမယူပဲနဲ့အော်အာရုံစုပုံပြီးဒီကာလပြုကြစုကြတဲ့ကြောင့်တို့လည်းအကုန်ရေစက်ချလိုက်ပြီးဒီကာလ နိဗ္ဗာန်ယူနိုင်ကြတယ်ဆိုတဲ့ဥစ္စာဒကာရမတွေဒီတိုင်းမှတ်ကြပါနိဗ္ဗာန်ယူခြင်းတဲ့အခါကြလို့ရှိရင်ဒကာရမတို့နိဗ္ဗာန်ရောက်ခြင်းတယ်ဆိုတာအလိုလိုရောက်ခြင်းတာကတမျိုးကိုနေမှုထိုင်မှုသံဃာကြီးတဲ့ကြောက်ပြီးရောက်ခြင်းတာကတမျိုးအဲ့တော့ထုံးစံတိုင်းလိုခြင်းတာကတော့ဖြင့်သန္တာတို့စိတ်တို့ဒကာကြီးဒကာသစ်တို့ပြင်းပြပါမှာ ဒုက္ခရေမြန်ပြီးဒီကလာလိုချင်တဲ့ပုဂ္ဂိုလ်ကဖြင့်အော်အဟုတ်ကိုရမှာအေးမှာပါပဲဆိုပြီးဒီကလာအဟုတ်ကိုစိတ်ထားညွတ်တော့မှာပဲဒါကြောင့်ဘုန်းကြီးဒကာဓမ္မတွေဒီဒုက္ခအကြောင်းကိုရှင်းရှင်းလင်းပြီးဒီကလာပြပါအောင်ပဲဥပဒနာဉာဏ်လည်းပါရအောင်ဒါနရှင်မျိုးရှိတယ်လို့မှတ်ထားပါရှင်မျိုးတွေရှိတဲ့အနေကဒါနရှင်မျိုးရှိတဲ့အနေက သမထဝိပဿနာခြံရံတဲ့ဒါနမှဘုရားကအမြတ်ဆုံးလို့အထက်ကနိဗ္ဗာန်အင်္ဂုတ္ထမှာသေသေးချာချာဟောတယ်။အထက်ကနိဗ္ဗာန်အင်္ဂုတ္ထမှာသေသေးချာချာဟောတာထောက်လို့ရှိရင်ဖြင့်ဘုန်းကြီးတို့ဓမ္မတို့ဒီဩဘုရားရှင်စေကူကဒါနရှင်မျိုးရှိတဲ့နေ့ကသမထဝိပဿနာခြံရံတဲ့ဒါနမှသာဖြင့်မြတ်တယ်ဆိုတာဧကံတိတကယ်တိပိဋကလာသာပြီ တို့ဖြင့်ဒီကြောင်းရည်ရွယ်ချက်ပွဲကြီးသမထဥပဒနာခြံရံပါတော့မယ်ဆိုတဲ့စိတ်ထားနဲ့လူတိုင်းရမယ်ဒါနလုံးလို့ရှိရင်သမထဥပဒနာခြံရံရမယ်ဆိုတာဒကာဓမ္မတွေသေချာမှတ်ပါအဲဒါကြောင့်ဒါနရှင်မျိုးရှိတဲ့နေ့ကသမထဥပဒနာမပါတဲ့ဒါနသည်မမြတ်သေးတဲ့ဒါန သမထဥပဒနာပါတဲ့ဒါနဒီသာလင်အမြတ်ဆုံးဒါနဖြစ်ပါလေ။ဟုတ်ပါဗျာ။အဲဒါဖြင့်သမထဥပဒနာပါတော့မြတ်တယ်ဆိုတော့ဘယ်နှကြောင့်မြတ်ရပါလဲ။သမထဥပဒနာကနိဗ္ဗာန်ကျေးဇူးပြုတော့ဘူး။ဒီဒါနကဒီနိဗ္ဗာန်ရောက်တဲ့ဒါနကြီးအမှန်ဖြစ်သွား။ဟုတ်ပါဗျာ။အဲဒါကြောင့်ဒကာဓမ္မတို့သံဃာပဲအပေပဲကိုကြောက်ပြီးဒီကာလလှူကြပါ ဆိုတဲ့ဥစ္စာဘုန်းကြီးများကတိုက်တွန်းပါတယ်။ခိုင်းတာဖြင့်ဒကာဓမ္မတို့ဒီသံဃာပဲကိုမပြသေးဘဲနဲ့အပေပဲကိုပြပါအောင်မယ်။ဘုရားသခင်ကိုရောမြတ်ကြီးဒီဘုရားခင်ကိုရောမြတ်ကြီးဒီဘုရားဖြစ်တဲ့နေ့ကစပြီးဒီကာလသူဒီတဲ့အိမ်နေရတဲ့မှာအိမ်နေကလည်းတကားနှစ်ပေါက်ရှိဖြစ်ပေါက်ထားတဲ့တကားနှစ်ပေါက်ရှိ အလဲကနေထိုင်ပြီးကြည့်နေတော့ဒီအင်္ဂါလူထွက်တာလည်းသိတယ်ဒီဟိုဘက်ကလူဝင်တာကိုလည်းသိတယ်ဆိုတော့ဈာကထိုင်နေတဲ့ပုဂ္ဂိုလ်ဆိုတော့တကယ်သိနေမှရှိတယ်တကယ်မှဝင်တာထွက်တာမသိဘူးအဲငါဘုရားဖြစ်တဲ့နေ့ကစပြီးတကားသတ္တဝါတွေအပေသွားတာလည်းငါသိတယ်ကွာသုခတိသွားတာလည်းငါသိတယ်ကွာအဲ့ဒါကြောင့်ဘုရားတဆူမှာဖြင့်ငါတကားမင်းတို့သိတဲ့အကြောင်း ရှင်းပြီသူများပြောမဟုတ်ဘဲနဲ့ကိုယ်တိုင်မြင်တာနဲ့ငါပြောပါဦးမယ်။ဓမ္မတို့သေချာသာစဉ်းစားနားထောင်ကြပြီးတော့ငရေကန်းကိုဘုရားသခင်ကိုရမကြီးကိုယ်တိုင်မြင်လို့ကိုယ်တိုင်ဟောတာကြားရမှာ။
ကိုယ်တိုင်းမြန်လို့ကိုယ်တိုင်းဟောတဲ့တရားဆိုတော့တရားကျွဲလို့ကုလဘုရုကမယုံစရာရှိသေးရဲ့မယုံစရာမရှိပါဘူးတဲ့အမတမ်းမှမှန်ပါတယ်ဆိုတာပေါ်လာပါလိမ့်။ဒိုင်းတာပင်ပြောကြပါစို့လူပြည်မှာသာယသမီးစီပွားရေးနဲ့ချင်းကုန်ပြီးကြလာလောဘဒေါသမောဟခိုင်းပြီးကြလာနေတဲ့ပုဂ္ဂိုလ်တွေရှိကြနော်။သာယသမီးစီပွားရေးနဲ့ ကျွန်တော်မြင်မှုပါတယ်လို့ထွက်တာမှန်ပါပါဘုရားဒီဒုက္ခိတလေးမြင်တော့ငါဒီဒုက္ခမှာလွတ်ရလို့ကြောင်းကိုဌာနသီလသမထဥပဒနာတွေကျူးစားပါတော့မယ်လို့မင်းစိတ်တည်းများလာရလားဒီမှာမင်းကစစ်လိုက်မှန်ပါပါဘုရားကျွန်တော်မလာပါဘူး အော်အမောင်ဒီကားလို့ဆင်းပြန်လက်တွေ့ဒုက္ခိတလေးတွေမြင်ပါရဲ့သားနဲ့ဒုက္ခိတဘုရားဒုက္ခသစ္စာမှာလွတ်အောင်ဒီဒုက္ခသစ္စာမှာလွတ်အောင်မင်းကြံစီတွေ့တော့တဲ့စိတ်လည်းမလာဘူးဆိုတော့မင်းအသားရေသမီးရေစီပွားရေးနဲ့ပဲမင်းချိန်ကုန်နေတာပဲအဲ့တော့မင်းမှာအသားရေသမီးရေစီပွားရေးလုပ်တဲ့မကောင်းဘူးအခုဒုရေကလည်းမင်းတပုန်ကြီးရှိနေတော့ဒီမကောင်းမှုတပုန်ကြီးကမင်းမမြင်နဲ့လည်းမဆိုင်ဘူး ဒီမှာမင်းကပြောလိုက်မှန်ပါဗျာမင်းခွေနဲ့လည်းမဆိုင်ဘူးမှန်ပါဗျာဆိုင်ရမင်းမိတ်ဆွေတင်ကရင်လည်းမဆိုင်ဘူးရဟန်းတန်ကရင်နဲ့လည်းမဆိုင်ပါဗျာဒါပြန်မင်းပြမင်းပဲယူလိုက်တယ်လို့ဆိုပြီးကောင်းလို့ချက်ချရေးလိုက်ကောင်းလို့ချက်ချရေးလိုက်ပြီးဒီကရမလို့ဒုက္ခိတမြန်မာရသားနဲ့ဒုက္ခသစ္စာ သူပဲလူပဲသူသူငါသူမှကြွနိုင်တဲ့ဒုက္ခတရားလေးမြန်မာရသားနဲ့ဒီဒုက္ခမှာလွတ်အောင်ဆိုတဲ့ညာလေးဒုက္ခသစ္စာသိတဲ့မက်ကသစ္စာလေးမှမပေါ်လာတဲ့အတွက်ခုနက
mình bị mình khám bị rồi, rồi con hữu chế gì khả nhạc. Đã chẳng có nhiều cái rõ mà rì lê. Chị chá bà rì, rì á lông ngay gùn lạ chá, rì á nà chá mà lù, mắt chá mà lù, lạ chá rì, cái rõ mà rì, mình lạ bà bù. Cái lì lì miền đó, cái chú ế rù, lạ bù rù bù. Còn nà chí á lù, tạ kìm nhá rù lạ rì. Thì cái lì bù á mà, lôi à lôi chóng chết thế, đi đâu kì ra bù á mà, lôi à lôi chóng chết thế, lô cù lô mà bà bè, sở rè nhàng hô lạ yà. Mà lạ lôi chín, cái chú ế rù, ú lạ bù rù lạ, con nụ chè chá mà. Chá mà, mà chá mà phía đồ. Mà phía đồ bù, cái chú ế à, mà lô mà miên là nghe em nì nè rò. Miên à tà nè bà thị mì à chá rà. Miên à tà nè bà thị mì à chá rà, cái chú ế rù. Cô rai miên bài ra nè, cô ta lê rì, cô mì lê rì, cô rai miên bài ra nè, đi đâu kì ra bò mà lô ao. Nga đi gà lô sở rì xin, chú ra bà rò mê, đi đâu kà tế xà dì, cô miên bà bì. Đu đâu kà sở rà, dà bè xà rè gà, đâu kà tế xà bè sở rà tì bì dì gà lạ. Mấy nhàng phô nhàng yào chông chê rè, vui bà dà nà, tâm rà vui bà dà nà, lô, lô bà rò mê, lô. Mà lạ kè. Mà lạ kè rò. Đi lô mà lạ rò bò. Cái rõ mà rì, chế mù khe mù chân nà mù nè bà chênh gồm bò lì. Ê rì, chế mù khe mù chân nà mù rì gà lè tà nà ụ bà rà kàn xà rì dà rà mà rà nà bè tòa rà. Mà tòa rà bè. Tà nà ụ bà rà kàn xà rì dà rà mà rà nà bè tòa rà rè khá chà lì xì nè. Đi yếu xà gù. Mì mì mê lì yò mù chào. Mì mì tòa rà rè lò kù. Phân ngà. Chà mà mê ngà. Mình biểu rẻ mũ hà, mình mê rẻ mũ hà, mình mê lệnh mà rẻ mũ, mình ở vây giả phong lô nè rẻ mũ, mình ở vây giả biết xìa tên khá rà. Thật bó chá, tu vây giả chọc, tu tên khá rà, mà không là tên khá rà rì lô kì, tên khá rà biết xìa, vây nhà nàng sơ rè, bè bè rì rì, nè yà rà mẹ. Mà nè yà rì. Nè yà rì. Ê, kè tù nè yà mà rì, chế bì rì kà rà nè rò, hôn yù rì kà rà mà rù. Nhưng mà mình sẽ lấy đảm mạng này đảm mềm mà tìm mà lấy mà rẻ ở với giá tế xìa tình khá ra lâu cổ. Mềm là lên thay thế mềm mê lên mà xài mù. Mềm phê lên. Mà xài mù mê xùm mê nhà rẻ gà rẻ lên. Mà xài mù nhà tăng gà rẻ gò. Đã biến mềm là đi tế xìa khăn đầy thế lưu công nê chơi dì dạ. Dì mì dạ. Đã bà thamá sẽ đàn. Cái rõ mà rõ, quý bác nà nhà này nắp lại là lên mà chất chắc yếu xây nát hông mà. Đó này, nhưng mà mình ở đây sẽ chân này thú phía mà. Mà đó là yếu sở vì mình đi gà lên xây, khá cây nát hông quá chứ xâm chung nghe mưu bèo nế rè. Ủa mình mà xoan chí rè bác bố rè, mình mến lưu phía nế rõ ngà, mình mà miền bú lạ lùng ế. Chân là miền bú bà rè lưu bà phía thuê à. Miền bú rồi xây, quá giả rà bì thúc khá tức xâm. Rābī ōmūjīrī lī dhokātisāṁ, dhokātisāṁ vēsura, payāsūzūma sāna dhiyā. Dī dhokāma lūyā lū jāṁśitē, ngārī manyā lūk, pamarāupātana lūk dhokū, lūkārāumai sūrē sikhlīmiyā, mēsītē mabōhūlā. Chinnā mabōhūlā, lūkālēm lūkālēm, mabōhūlū dhālīyā, apsītvanīyā. Ērī lū dhābīyān dhālē, Nhưng mà mình ngạ, mà mình ngạ, ở với giả mê chế, tế tạm bà là. Thúc khá tế xa mình nè, thúc khá tế xa sử dụng nhàng yếm lào. Lại là. Thúc khá tế xa mình nè. Thúc khá tế xa sử dụng nhàng yếm lào bà là. Ây đâu. Thúc khá tế xa mà tì ra, ở với giả. Thu này nha. Thu khá tế xa mà tì ra. Thu khí an nhà nàng cú. Thu khí thu khá tế xa này. An nhà nàng mà tì chân đi. Vì sao vì sao vậy? Kể thu khá chết ta dì gô. Thu khá ra mà rì. Sì mà thá bì rì kà là. Mà tì ra bà khó chá. Thu khá. Thu khá chí nè. Vì sao bì xìa tình kà là. Sù ra tái dùm bì xì quà yì. Lúc lúc đó mà. Lúc bì vù là. Lúc bì vù là. Tình khá rá bí xìa vui nhá nán sở rá bí rí mà nê chân bá bú sô lô. Thá gà mà rú, dhamma ní yá mà, phayá mà xí lé thá gà rá phía mà. Phayá gà rá dhrí vế vò yá rá. Phayá yí kí xá gà rá mà rí tí rá tén hó mô kí xá, phayá kí xá.
ဟောတဲ့အချိန်ကြည့်မှုကိစ္စသာဝကကိစ္စဟုတ်ပြန်အဲ့တော့ခင်ဗျားကိစ္စကတော့ပြန်ဟောသွားရှာပါတယ်ဟောဘူးလားဟောပါဘူးခင်ဗျာဆူဆူမစွန့်နဲ့ဓမ္မစက်ကြဆိုတာသစ္စာလေးပါးဟောသွားတာပါဘုရားသဘောပါကြအဲ့တော့ခင်ဗျားတို့မှလည်းနာယူကျဲတဲ့နဲ့အဲစပင်းကဖြူလို့ခေါင်းကတုံးလို့တောင်မွေးထောက်လို့ခါကကုန်းလို့ပစုတ်တို့တို့နဲ့ တလန်းညလန်းပြီးတကယ်တောင်ရင်းပဲနဲ့တောင်ရင်းမြောက်ရင်နဲ့နေတဲ့ပုံစံတွေမြင်တဲ့အခါကျတော့ဟောတာဒုက္ခသစ္စာကြီးပဲဒီဒုက္ခမှာလောအောင်ပြန်ကြံမှာပဲစီမှာပဲဥပဒနာသမထအလုပ်ကိုလုံးမှာပဲဆိုတဲ့စိတ်အမောင်မလာဘူးလားလို့နေတာမှန်ပါဗျာဒီမှာမင်းဆိုတော့လိန်လို့မရမရပါဘူးကျွန်တော်တို့တရားစာကတော့လုံးမယ်လို့နှလုံးမသွင်းမိပါဘူးကြတော့ကောင်းလို့လုံးမယ်လို့နှလုံးမသွင်းမိပါဘူး ဒါပြန်မအောင်မဟုတ်ဒီမောင်ကြီးမေ့မှုမောင်သားရင်ဆိုင်တယ်အမေနဲ့လည်းမဆိုင်ဖေနဲ့လည်းမဆိုင်မိတ်ဆွေသင်္ကရင်းနဲ့လည်းမဆိုင်ရမ်းပန်ကရင်းနဲ့မဆိုင်ဘူးအမောင်သားရင်ဒီပြည့်ချက်ခံတိုက်တယ်လို့ကောင်းလို့ချက်ချရေးလိုက်နှစ်ချက်ရှိသွားတယ်တရားဓမ္မတို့ခင်ဗျားတို့ကြွတိန်မေ့ပြည့်တဲ့တာကြည်စားမှုနှစ်ချက်ရေးခံရပါဘုရားသဘောကျကြ เออดีแล้วเยิกขันย่าတော့အခုဘုန်းကြီးသိနေတင်လာတော့ကလည်းအင်းမမေ့ဘူးกว่าနာမမေ့ဘူးกว่าတော့သမထဥပဒနာလို့ဖြစ်ဖြစ်ရှိတယ်လို့ကိုခန္ဓာကြီးဖြစ်ဖြစ်ရှိတယ်လို့ကိုမမေ့ဘူးกว่าတော့ဒီလို့ကိုအစ်စ်ခံတဲ့နေရာဌာနမရောက်ရအောင်လို့မကွာအားလုံးတရားတော်အလုံးတင်းကြစမ်းပါတင်းကြစမ်းပါတင်းကြစမ်းပါဘယ်သူမှမပါဘူးနော်ကိုတယောက်တည်းအစ်စ်ခံပြီးမျက်နှာ ပါငယ်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့နောက်ကငရေရင်းတွေကလည်းဒီစစ်ချက်စောင့်နေတာမှန်ပါဗျာညီမမင်းစစ်ချက်မပြီးသေးလို့သာသူ့ကိုပြစ်ချက်မပြီးသေးတာဒါနဲ့ဒါကြောင့်ဘုန်းကြီးသိနေတင်လာတော့အားလုံးကြောင့်ကြောင်းပါဝေယဝစ္စပြုတဲ့တရားဓမ္မတွေမဂ္ဂသစ္စာဒုက္ခသစ္စာရှိရသားနဲ့မသိတဲ့မဂ္ဂသစ္စာကိုငါတို့ဒီကားလို့ရှင်မရရအောင်ဒီနေ့ ဒီဒုက္ခကြီးကြောက်လွန်းလို့ဒီကြောင်းသောက်ပြီးအိမိတ်ဆွေသင်္ကာရဓမ္မမိတ်ဆွေရောအဲဒီဘဝရင်မိတ်ဆွေတွေရောကြွေးခြင်းမွေးခြင်းကိုဒီဒုက္ခမှာလွန်မြောက်ခြင်းတဲ့ညာနဲ့ဒုက္ခသစ္စာမြင်ပြီးတော့လှူဒါန်းပါ၏လို့စိတ်ထဲမှာပြောင်းပါမှန်ပါဗျာဒုက္ခလွတ်ခြင်းလို့လှူတဲ့လူနော်မှန်ပါဗျာဒုက္ခနိရောဓနိဗ္ဗာန်ကိုမှန်ပါဗျာဒုက္ခနိရောဓအေးဒါကြောင့်ဒုက္ခလွတ်ခြင်းလို့လှ
ဒီဒုက္ခကြီးမြင်တော့ဩရေမြင်လိုက်တော့ဒီဩကြီးမှလွတ်ခြင်းလို့လူပါတယ်တမ်းပါတယ်ပြေးပါတယ်ကမ်းပါတယ်ဆိုတော့ဒုက္ခသစ္စာမြင်ပြီးဒီကလာညာဥစည်းလူတဲ့လူဖြစ်လေတော့ကြောင့်ဘုဝတ္တအစ်ဖြစ်ပါတယ်ဒါသမထဥပဒနာခြံရလိုက်တာပါဘုရားဒါမှမဟုတ်ကြရင်ဘောမနေလိုက်ပါနဲ့ဘောမနေပါနဲ့ကိုမြင်မှုတဲ့လူဝေကြီးပြီးဒီဒုက္ခမှလွတ်အောင်လို့ဒီကြောင့်ဆောက်ပြီးဒီဆရာတော်လူတမ
ก็ไม่ยอมมาผิดผู้มันน่ะถ้าไม่ยอมมาแม่งก็สิบเดือนเนี่ยมองลุบิมาณีได้คาจะรู้ใช่มั้ยไอ้อะไรมาแลไปตะการะแล้วลุนาจีได้ชื่อแต่กว่าโกตะไลมาโกเปลี่ยนมาอย่ามาถ้วยไหนโกว่ามาโกไม่พ้นไหนเอ๊ะตัวเนี้ยชုံไปมาเดียวซะเลยลงชုံหมู่ก็เลยย่าเลยเนี่ยอยู่ไปมาถ่าไหนได้อย่าดิทุกข์สบายดีอมองไม่ด้วยผู้ล่ะไม่ไล่ ไม่ไล่ได้ขาจ๋าจนตู่อู้อ่ะดิหนูมาไม่ได้บ่เนี่ยตู่อู้ได้ขาจ๋าอีปยาดิทุกข์มาล้วยอ่ะแล้วจ้องขึ้นได้ดานะศีลธรรมดาឧបัตตนาดิงาลุบป่าတော့มั้ยสุดแล้วสิมองไม่พอวุล่ะจนไม่พอว่ะอ๋อถ้าเพียงมองนี่ก็เลยสิทธิ์สาไม่เห็นแม้กูทิศสาไม่เห็นน่ะบริวารนี่อวิชชาทิศสาไม่เห็นน่ะ ถ้าเพียงอวิชชาที่เลยเช่นอวิชชาปิสสยาสังขารปิสสยาอ๋อวิญญาณน่ะสรุปปริตติริยောက်อเปปริตติริยောက်ๆกว่าปริตติริสรุปชาติปิทุกขะทิศาเปลี่ยนยောက်กว่าไม่ยောက်พูล่ะเอ้อล่ะจองบุญเจ้าธรรมะนี่แหละหลุมมาเมยตัวได้ขาจักเลยชื่อเพียง
ဒီဒုက္ခမှာလောအောင်ငါတို့ကြိုးစားတော့မယ်ဆိုပြီးပြန်ပြီးတခါလဲကိုယ်ခန္ဓာကြီးဝေဒနာကြိုက်ဝေဒနာဖြစ်ဖြစ်ရှုပါစိတ်ကြိုက်စိတ်ဖြစ်ဖြစ်ရှုပြီးတခါလဲနေကြပါဆိုတော့ဒါလွတ်ချင်လို့ရှုတာပါဆိုတော့တခါတော့မဟုတ်ဒါလွတ်ချင်လို့လှူပါတယ်ဒါလွတ်ချင်လို့ရှုပါတယ်ဆိုတာငါအတူပဲဒါအယုံကဒီဒုက္ခသစ္စာတခုတည်းကို အဲဒုက္ခသစ္စာတခုတည်းကိုဒါလွတ်ချင်လို့လှူပါတယ်ဆိုတော့လည်းညာဥစီပါဒါလွတ်ချင်လို့အထုတ်ပါတယ်ဆိုတာနဲ့ဘာထုသေးဘူးအဲ့ဒါကြောင့်ဓမ္မမင်းကမောင်းတဲ့ဒီနာရာရှိကြီးတွေအဲသူပဲလူပဲနဲ့ကြီးရတယ်ရေးတောင်းပါယူမတော့ထိုင်းလို့ပိုက်ကလေးနဲ့ယူတော့ရတယ်ဖြစ်တယ်မောင်းမမြင်ဘူးလားမြင်ဘူးပါ ဒီငင်ကမှမစွန့်နိုင်လို့ဒီနာရင်ဝတ်တယ်နဲ့လုံးထွေးပြီးနန်းစော်လိုက်တယ်လုံးလုံးအဲ့ဒါတွေများမောင်မြင်မှုပါရဲ့လားမြင်မှုပါတယ်မြင်မှုလို့ရှိရင်ဒါဒုက္ခသစ္စာပေါ့ရာတိပိဒုက္ခသစ္စာအဲ့ဒါမှလွတ်ရလွတ်ချောင်းဖြစ်တယ်နိဗ္ဗာန်အပြရိန်ဆိုတဲ့နိဗ္ဗာန်ကိုမင်းဒီကားလို့ရှင်ဖြင့်မရရအောင်သမထဥပဒနာလုပ်ပါတော့မယ်ဒါတွေလွတ်အောင်လူတန်းပေးကံပေးဒီကာလ ဒီဟာမှလွတ်တဲ့ညာနဲ့သူ့ပါတော့မယ်လို့ဆိုတာမြတ်စိတ်ထဲမပေါ်ဘူးလားဆိုတော့ကျွန်တော်မပေါ်ပါဘူးဒါဖြင့်သူဝိဇ္ဇာပိစ္ဆာသင်္ခါရသင်္ခါရပိစ္ဆာဝိညာဏလောင်းသွားပြီပေါ်ပါဘူးဘယ်သွားပါလိမ့်အဲသွားတာသင်္ခါရမှတို့အမောင်းနဲ့အမောင်မေ့လေးရောမှုသည်အမောင်မေ့လေးရောမှုသည်ဆိုတာအမောင်သစ္စာမသိမှုသည် ဒါကြောင့်ဘာမသိတာပါသစ္စာမသိမှုပါပဲတဲ့အဲ့ဒီအမောင်သစ္စာမသိမှုကြောင့်အမောင်တွေကလည်းဆိုလို့ရှိရင်ဤမသိမှုအပြစ်ဒဏ်ကိုအမောင်သာရင်ခံလိုက်တယ်အမောင်အမေးနဲ့လည်းမဆိုင်ဘူးအမောင်အမေမေ့တာမဟုတ်ဘူးမင်းမေ့တာအမောင်အမေးနဲ့လည်းမဆိုင်ဘူးအမောင်အမေမေ့တာမဟုတ်ဘူးမင်းမေ့တာ ဒီမဲ့မှုကြီးဒီကားကသံဃာတွေနဲ့လည်းမဲမဆိုင်ဘူးမဲမဲ့တာပဲဒါကြောင့်မဲမဲ့မှုဒီကမင်းသာလင်ခံရတော့မယ်မျက်နှာကောင်းနေပါမကောင်းနေပါဘူးနောက်ကလည်းငရေရင်းနေလင်းငရောက်တွေကရှင်ဘုတ်တွေနဲ့အမျိုးမျိုးဘုံဘုံကြီးကြီးတွေကိုင်းကန်းနဲ့ဆွဲဆဲတော့မဲ့ပုံလုံးနေတာနဲ့ရှိကရမမင်းကလည်းစစ်တုံးဒကာရမတွေခိုးခွေးရရှိကြတယ်အဲ့ဒါကြောင့် ရမီသိင်းတွေငရေဦးငင်းအောင်လောက်ကြဇံပါဆိုတာဒီခန္ဓာရှိနေလို့ရှိရင်ဖြင့်ခန္ဓာအတွက်နဲ့အဝိဇ္ဇာသင်္ခါရခန္ဓာအတွက်နဲ့ပဲရောင်းရဝေရကျွေးရမွေးရနေပဲအဝိဇ္ဇာပစ္စယသင်္ခါရလမ်းတွေကလုတ်ဖြစ်နေတာပဲမလုတ်ဖြစ်ပေဘူးလားအဲ့ဒါတွေစွရင်ကြောင်းကြလို့ဘုန်းကြီးများကဒကာဓမ္မတွေကဲယူဆောင်ဖို့နေတယ်ဆိုတာသိရသားပဲရှင်းညရှင်းပါဘူးဂိုင်းကနဲ့ မောင်းနဲ့လောကကြီးထဲမှာမကောင်းမှုလုပ်လို့ဖိုးမှုတွေပြစ်မှုတွေသင့်လို့အဲကောင်းကစပင်းနဲ့နှုတ်တာရှိကညမမင်းလက်ထက်လို့ပေါ့ဗျာအဲတန်ကောင်းကြီးတွေနဲ့ဆွဲတာနှစ်ရွက်ဖြတ်တာကောင်းဖြတ်တာတွေမောင်းမြင်မှုလိုက်ရဆိုသင့်တဲ့ပုဂ္ဂိုလ်များအကုသို့ကြောင့်သင့်တယ်ဆိုတာမင်းမသိဘူးလားသိပါတယ်ခင်ဗျာဒီလိုဒုက္ခမျိုးမှလွတ်ရကျွတ်ရကိုဖြင့်ငါဒီသွားပါတော့မယ်ဆိုပြီးဒါနသီလ
ဒီမှာအမောင်းပြအမောင်းသားလည်းဆိုင်နေမင်းနဲ့လည်းမဆိုင်ဖေးနဲ့လည်းမဆိုင်သူမျိုးညာကနေလည်းမဆိုင်ဘူးရဟန်းဘံကနေလည်းမဆိုင်ဘူးအမောင်းပြအမောင်းကြီးမေ့မှုဆိုတော့ဝိဇ္ဇာလက်ဝိဇ္ဇာပြစီဟာသင်္ခါရပြစီဟာအဲမင်းဒီပဲသွားရတော့မယ်ဆိုပြီးကာလအခုလေးချက်နဲ့မေးလိုက်ခိုင်းလေးချက်မြောက်ဆိုတော့ ကတိကဲမယူမလို့ချက်ကတော့ဝေးဆိုဝေးပါဗျာဒါနဲ့မကျင်းသာသေးဘူးတခါကျွေးမှန်ပါဗျာညီမမင်းကစစ်ရှာတယ်လွတ်ချင်လဲလွတ်သွားအောင်မှန်ပါဗျာဒီဟာတွေတစ်ချက်မြန်လိုက်ပြန်လို့မဲ့မြန်လေးတခါရတာဒုက္ခသစ္စာပဲလို့မှန်မှန်သိလိုက်ပြန်တော့လေခေါင်းကအဝိဇ္ဇာကချုပ်ပြီးဝိဇ္ဇာရောက်တယ်အင်းတစ်ချက်တည်းသိလိုက်ပြန်တော့လေဝိဇ္ဇာရောက်တယ်ဝိဇ္ဇာရောက်သွားတော့ဝိဇ္ဇာညာနဲ့နောက်ဆ
Loba. Loki wizard, Yamamachin, Loko via wizard, Yanga, very few names.
ถ้าจองเตียอุทุจะสรบาวิตัพพะกิสสะบัวมะกิสสะสรโลกิมาตึกบัวมาโลกุตติยาวิสสะบ่พาใช่มั้ยล่ะใช่ครับวิยุงเนี่ยในนิพพานยะเลยสรเบิกละล่ะขึ้นไหนโลกิวิสสะก็บัวเมียมาปริตัมมิยะมะก็โลกุตติยาวิสสะขึ้นไหนแล้วก็อะไรเตชาฮ้อล่ะ เสียมล่ะเสียมล่ะเออกูตีอยู่เลยนะไม่ใช่ผู้ใส่ดิอยุ่งจริงไม่ใช่จ้ะเนี่ยมันอยุ่งจริงไม่ใช่จ้ะเนี่ยหอกกูบ่กูเป็นน่ะบาวิจาบุรีกระดาแล้วเนี่ยไร้มาพระญาติก็ไม่เข้าหูล่ะอ๋อบ่จําบัวอ่ะมันแม็กกินบัวอ่ะมั้ยรู้ไม่เปียวหูล่ะมันบัวอ่ะมั้ยเปียวไปแล้วเนี่ยตีอยู่เลยเนี่ยปี้อ่ะมั้ยสรุปพระญาติก็ตีอยู่เลยอ่ะญาติปริญญ์กว่าบ้ามาไม่เข้าไปกูติรณปริญญ์เนี่ยบัวอ๋อง ပြီးတော့မှဘာနာပရိညာနဲ့ကိလေသာပယ်တယ်กว่าဝိဇ္ဇာဝိဇ္ဇာဖြစ်လာတော့ဝိဇ္ဇာမပယ်ဘူးล่ะအဲဝိဇ္ဇာကိလေသာပယ်ဒီလိုမှရနိုင်တယ်ဆိုပြိညာသုံးပါးမယ်ငုတ်ထုံမှာအထင်ရှားဖရာဟောတာတော့ဒကာဓမ္မတို့ကိုယ့်ဟာကိုယ်လည်းဘဝင်မြင့်ပြီးဒီကရာမနေကြနဲ့အဟုတ်ရောက်မှာဟုတ်ပေါက်မှာကောင်းကြမှာသဘောပါကြအနန္တရိပေးတယ်လို့လည်းအောင်းမိတ်လိုက်စမ်းပါ เออมาดันเสียบุญนี้สิเค้าเรียกว่าโยคะไม่เปลี่ยนแปลงงุ่นน่ะนี่กูเปี่ยวแต่ทินเลยสิดีโยคะเนี่ยเตยบ้อวันมาซู้หลุดาหมดไปแล้วตบปาจักไกลตาเนี่ยลิ้นน่ะมาเสร็จปีติกาละงานน่ะมาเสร็จเลยอมองมาตามยังไม่ปู่ล่ะฉันน่ะปู่อยู่ว่ะปู่อย่างนี้ล่ะยิ้มยังไม่ตื่นกูล่ะตื่นไปเลยอ๋อขันธ์ 5 เลยสิดีเป็ดเส้นน่ะเว้ยขันธ์สรอัตตุบาตานอกซ้อมใหม่มาขันธ์สรดิ ရှင်တော့လည်းခြင်းကျင်ငါတွေအတွင်းပြည့်နေတော့အတုပါပဲသေတော့ဘူးရောင်ပြီးပြီးတွေပါတွေထွက်လာပြန်တော့ဟုတ်ပါဘူးအဲဘယ်ကံမစို့အတုပါကြီးရှိပါရဲ့သားနဲ့အမောင်ဒီအတုပါပို့တဲ့အခါငါဒီကားလို့ရှင်ဒီအတုပါဖြစ်မှလွတ်ပြီးဒီကလာသုဘနိဗ္ဗာန်ကိုသုဘရှိတဲ့နိဗ္ဗာန်ကိုသာလဲငါဒီဝါရသွားကြောင်းဖြစ်တဲ့ဒါနသီလသမထဥပဒနာလုတ်ပါတော့မယ်လို့အတုပါမြတ်ပို့ရင်အတုပါမြတ်ရှူရင်မပေ
đi xí đoạt. Mà bỏ rõ vô rồi. Thì mù đi gà mà bỏ ra bá giọng mà bỏ rộng sở rõ. Với giá mà đi lù vô. Mà đi ra bà khó. Đã biến với giá ưu xí là rõ. Với giá biết xí à. Tinh gà ra biết xí à. Ô với nhà năn sở rõ. Với giá giọng tinh gà ra biết. Tinh gà ra giọng với nhà mê đi phía sở rõ. Nào bố áp rê đi đi đâu khá là rõ rồi. Mà là rõ rồi. Ê ra rê bê đi chá chá sinh ra chí đó bà. Ô mê biếp mà bê bà. Vê lưu mạch yá. Khi mẹ rô gà. Ô chú phiên. Phân mẹ phía tìm cho rà bú bà lê phía phía mê nê rà bê. Ê mê rê sô rê bí chá khi mẹ rô gà. Mê rà lông lô bùi mì yú bà nê. Bùi rô mì yú ngay yê gà yú lê mê. Đó bó chá bà lạ. Khi mẹ rô bùi rô gà lù lù chân rô bê. Gông xí rê lù gà. Chúng biết là thế, ô, yêu ai là thọc gũ, cái xa là mẹ gũ. Chúng mẹ này là mà đu về gũ sẽ là phê lại lại. Ngày ấy là phê lại mà. Mẹ ra bà bà lê. Với giá biết gì à. Tên gà ra biết gì à. Gà với nhà nàng sẽ rõ, thì gà đi, bởi vì mẹ giọc đi. Bỏ chá, ế ra chào. Thế ra khen gồm mẹ chị chọc sống hả thiên. Mẹ biết thế là chọc sống. Biết gà biết em hả. Bà già lắm. Ê đó là cái mà rồi. Á con đi thì đó à. Á mẹ má đó bế mà lý cao ngữ. Khá mẹ rồi xem bà ra lạ. Bế gì mà bà rẻ. Á con đi thì đó à. Á mẹ má rẻ bế sửa rồi. Á tu bà chèm bế gà là tế chô gà. Á tu bà yì khen thà rẻ gà. Mà lì tế ra tế ra lạ rung xì tế rồi. Phụ ảnh tòa lô bố chó. Lô bố chó lại tế rẻ. Khá mẹ rồi gà. A tu ba ba lo so ne de sa long bian tha lo bru ma ma ji jin lo yo bian thau do mai se se dang la de lu ga ho ain shin mian na ya ang lo pyo dong shi ma lwan ja bu la ga tet do pyo bu de la ah khmyar lu nya yi tiao ba la da ga pyo ko pyo bu de la ha lwan la ji la a tu ba ba lo pyo ni tu ba lo pyo ni de so de ga đó có biểu là chú vốn này cả cô cái tí thế trong mà trên tí vũ lưu nhà phóng lại phí lệ tí thế là
ကြရလို့လူလေးကြီးတွေပေါ့ကိုပေါ့ပါဗျာမောသေးဘူးလားကိုင်းဒါပြန်ဒကာရမတို့ဘိုင်းတရားနာကြတရားနာကြအမောင်းရမသားမပို့ဘူးလားလို့ယမမင်းရှိစိတ်ခံနေတဲ့ယောက်ျားဖြစ်စေမိန်းမဖြစ်စေကိုမေးလိုက်ကျွန်တော်ပို့ဘူးပါလေဒါပြန်မင်းအသေးလို့တဲ့နိဗ္ဗာန်များမင်းရှာမဲကြံမဲဆိုတဲ့စိတ်ကလေးများမပေါ်ဘူးလားနိဗ္ဗာန်ဆိုတာအသေးလို့ကို အသေးလက်တဲ့နိဗ္ဗာန်ကိုရှာမဲကြံမဲငါပြမရရယူပါတော့မယ်ဒီသေးကြီးကိုကိုယ်လည်းဒီလိုသေးရမှာဖြစ်တော့ကြောင့်မရဏပိဒုက္ခသစ္စာကိုမင်းမအောင်မေ့ဘူးလားကျွန်တော်မအောင်မေ့ပြီပါဘူးဩော်ဒါပြန်မောင်ဒီကားလို့ဆိုလို့ချင်းပြန်အမှန်မေ့ပါလားသူပြန်မသာရသမီးရှိပါရင်မင်းချင်းကိုမေ့တယ်မေ့တာပါပါလိမ့်ဝိဇ္ဇာပစ္စယာသင်္ခါရပစ္စယာ ဝိညာဏဆိုတော့အပေကောင်ကြီးတွားဖြစ်ဝိညာဏဆိုတာအပေကောင်ဖြစ်တာလို့ဒကာဓမ္မတွေသေချာမှိုက်ဆုံးမေ့တဲ့ပုဂ္ဂိုလ်အတွက်ပေါ့ဗျာအဲ့ဒီကဲတော့ဖြစ်ပြီးဒကာလာနေတော့ညီမမင်းကမောင်းအမောင်းမေ့တဲ့ပြစ်ဒီကားလို့ဆိုအမေနဲ့လည်းမဆိုင်ဘူးဂိုင်းဘုန်းကြီးဒကာဓမ္မတွေခင်ဗျားတို့မေ့ရင်ဘယ်သူနဲ့ဆိုင်လဲအမေနဲ့တော့ဆိုင်ရလားဆိုင်ပါဘူးအဖေနဲ့ရော မိတ်ဆွေသင်္ကာရီနဲ့ဖနဲ့မိတ်ဆွေသင်္ကာရီကမေ့ပေမှာပဲခင်ဗျားတို့ကကိစ္စကများတယ်စိပွားရေးကလည်းကြီးကျယ်တော့တခါကျော်ဒီအမြောက်တရားလကားတော့ပါပါပါလကားလကားလကားခင်ဗျားတို့နှကမ်းပဲရင်မိမှုတ်နေတဲ့အသွားတွေဒါတွေဒီစိတ်မနေစမ်းမနဲ့ပါပါပါကိုမမေ့မှာကိုဝိဇ္ဇာပစ္စယသင်္ကာရကလွတ်မှာကိုဗျအဲ့ဒါကြောင့်ခွန်ကြီးတို့တရားဓမ္မတွေနိုင်တဲ့ မမေ့ကြပါနဲ့ဆိုတဲ့တလုံးဟာဘုရားသခင်ကိုရမကြီးပြိဋိဘံဆံဃာနီးမှာအမှန်တမ်းမှားရှာမှန်ပါဗျာမေ့ပြအကြီးဆုံးပဲဒကာဓမ္မတွေခန္ဓာကိုယ်အနိစ္စဖြစ်ပြမသိတဲ့မေ့ပြဟာဘာပါလိမ့်အကြီးဆုံးသောအဖြစ်ဖဲဆိုတာပေါ်လာကြဂိုင်းဒါပြန်အကြီးဆုံးသောအဖြစ်ဒီကားလဲဆိုလို့ချင်းဒကာဓမ္မတို့ကိုယ့်လက်တွဲမှာပြန်လွတ်ကင်းအောင်လုပ်ကြစမ်းပါဗျာဘေးဘေးချာချာပြောနေတယ် အဲ့ဒီကငါးချက်စစ်လုံးမှာမပေါ်လာတော့မပေါ်လာတော့မှလေးလက်မှလာဖြစ်တယ်တံပြားဘူးကြီးပေါ်မှာဒီပုဂ္ဂိုလ်ကညီမမင်းကလည်းမျက်စိမျက်နှာလည်းလွှဲလိုက်ပါရောနောက်ကစောင့်နေတဲ့ငရဲရင်းတွေကတခါကျွေးတနေလုံးပူနေတဲ့တံပြားဘူးကြီးနီနီကြီးပေါ်မှာဒီပုံတခါလဲလှဲတော့လားဒီပုံမေးရမယ်ဆိုပြီးလှဲလိုက်တာလဲလိုက်ပြီးတော့မှလက်ကနေပြီးတဲ့အမလန်နေတဲ့သံမှုကြီးနဲ့ ဒီရဲနေတာတံမကြီးရဲ့လက်မှာတစ်ချက်ရဲ့ခိုးဘက်လိုက်တစ်ချက်ရဲ့လက်ခြေထောက်မှာတစ်ချက်ရဲ့လက်သံပြားနဲ့ကောက်အောင်ပေါ့အင်းညာဘက်လည်းတစ်ချက်ရဲ့လက်ပြီးတော့မှယင်းလည်းတစ်ချက်ရဲ့ဂိုင်းဒကာဓမ္မတို့အောက်ကလည်းဘီဟုံတောက်နေတဲ့ဘူးဘူးကြီးရိုက်ထားတဲ့သံပြားတွေနဲ့ဆိုတော့ခန္ဓာကြီးရှိပါဘူးရှိပါဗျာဒါဘာဖြစ်တဲ့တော့ဒါကြီးတွေ့ရပါလိမ့်ရှိပါဗျာအော်ခွန်ကြီးဒ
ကိုယ်တိုင်ကဒုမြပြောနဲ့မယူလိုက်ပါနဲ့တဲ့ဒကာသေးရ။ငါဘယ်အဖြစ်တဲ့နေ့ကစပြီးဒီအကြောင်းကိုမြင်ပါတယ်ကွာ။သူများသူစီကတစင်ကြားနဲ့ပြောတဲ့စကားမဟုတ်ဘူး။ကိုယ်တိုင်ညာမျက်စိနဲ့ဒိဗ္ဗစကုပဲညင်းနဲ့မြင်ပါတယ်ကွာ။အဲ့ဒါကြောင့်ဘုန်းကြီးဒကာရမတွေအမတန်ရည်ကြီးနေပြီဆိုတော့ဒကာကျွဲတို့ဥလာဘူးတို့ပေါ်ကြ။ပေါ်ပါဗျာ။စဉ်းစားပါစဉ်းစားပါဒကာရမတို့ ကိုယ်သားလေးနဲ့သားလေးလူလားမရောက်သေးလို့ကိုယ်ဥပဒနာလို့မလုပ်နိုင်သေးဘူးဥပဒနာဥသိတဲ့ဒါနမလုပ်နိုင်သေးဘူးသမီးလေးလူလားမရောက်သေးလို့ခမရတို့လူလားမရောက်တာခမရတို့ပြောပဲမေ့တာကတော့ခမရတို့သေးချာနေပြီသူတို့လူလားမမရောက်တိုင်းကိုယ်ဒီကားလို့ရှင်သူတော်ကောင်းလို့မလုပ်ပါဘူးရှင်မေ့တာပဲဒါပြန်သူတို့ကခုနကစစ်တန်းကြီးတော့မင်းသားကလည်းခံမဖို့မေသမီးရော อย่างเมตมีเมตตาแล้วมึงไม่สวยมีเมตตาแม่ไม่เมตตาไม่รู้ยันตังค์แม่ไม่เมตตากูเปียตบอดป่ะจ้ะเออพ่อนี่ดึกธรรมะนี่อ๋ออปิตกะอปิเท้มาดึกเวเมเปียอาจีซุงมาล่ะครับบาพี่บาเลยเมตตาอาจีซุงมาครับเมตตาบาบาเลยเมตตาวิสัยพิเศษอ่ะติงคาระพิเศษอ่ะติงคาระกายวิญญาณน่ะสรุปปริติณีตัวไปพ่อบัวกู้ตัวไปมากู้ได้หูล่ะกู้ได้ครับ
เออล่ะเสียบุญนี่ดิอมตะมาเมียนได้ด้วยพระยาสุสุมาตะคาฮ้อดาวนุกกะไล่ไปดิกาละเปียวฮ้อไปดิกาละเนี่ยอ่ะดิกาจวยระอุละบูโลดิกาติตุอ๋อตายเลิกเนี่ยอ่ะไม่ปิเส้นน่ะบาตะมีเลิกเนี่ยไม่ปิเส้นน่ะครับเนี่ยยายเอ๋ยเลิกเนี่ยไม่ปิเส้นไม่ปิเส้นนี่ล่ะเด้กุขันธ์ญาติโกภิ่น ตัสสะ4บาเนี่ยฌาติปิทุกขะทิสสะสุดะกะเลเพกูละเปียไม่มีสราวิทุกขะทิสสะทินชะขันธากูยีเนี่ยอดุรุณ4บาเยซาเนี่ยแหละไม่จิเปียญาติปิทุกขะทิสสะนาสีช้องโซขณะขณะลาบาเยซาเนี่ยเราล่วยอ่ะลุบป่าတော့มั้ยสรแล้วมันไม่เนี่ยเปียนตุเมียยะโซกอมเนี่ยเปียนเปียนတော့แล้วอุตุปิเนี่ยตุตั้วละงาบาสั่นนุ่มสรแล้วเนี่ยไล่เปียนတော့แล้วไม่เปียโกโลโกโลอยู่บาတော့มั้ยโหลลาเยล่ะ อัตถวาริเมียวๆพ่อๆก้าริเนี่ยทวาปิติกาละปูจาญาတော့แหละอติช่องเนี่ยลูกเนี่ยงาเพียงล่องลุบป่าတော့มั้ยลูกลาเยล่ะครับเอริโกมาลาได้แต่คนน่ะตัมยาจีก็มาคนน่ะยาซุกกองกูตะกาจวยแห่ดอกล่ะแลปิติกาละมาเดวสากูตัมยาจีเนี่ยโทปิติกาละก่อปิติกาละมาทีรอบนึกไก่ได้ปิติกาละคนน่ะสะก้อรอบชื่อ แหมธรรมยีเนี่ยยุยชะล่ะครับสการมะโลขันธ์ยีใช่ป่ะไม่ใช่ครับดิไลเห็นในขันธ์ยีใช่ป่ะไม่ใช่ครับถ้าเพียงมันไม่มาอดไม่ใช่ครับวิสัยเพียงเสียถึงการะอลุโกก็ไม่ลุบมาอดไม่ใช่ครับวิสัยเพียงมาวิสัยนิโรธติงคาระนิโรธติงคาระนิโรธวิญญาณนิโรธဖြစ်တယ်အလုပ်လုပ်ပါครับครับပြည့်ပြည့်ရှုလို့ရှင်ဖြစ်နေတာပဲครับသဘောပါကြ อ๋อดาဖြင့်ခொနေကပုဂ္ဂိုလ်မှာကဲအမောင်းသောပိရိကာလာသံမြည်ကြီးဘဝနေခொနေကတတ်တယ်အထူးနှုတ်နေတာမဟုတ်ဘူးတခါသေးရ။ယမနာရဲလာရွာသောတွင်ကြီးနဲ့တခါတည်းခွာယူကြလား။ခွာယူပိရိကာလာသူ့ကိုတခါတည်းကြီးနေနဲ့မျောနေတဲ့ချောင်းကြီးတဲ့တခါတည်းပြစ်ထည့်။ဘာလို့မြတ်ကြောက်เสียကော။ဒကာဓမ္မတွေတစ္ဆက်ကံသိခံနိုင်ပါမလား။ เออตะเสกกันนี้มันกันไหนတော့อ๋อดาทิสสาไม่ติหลุဖြစ်ရတယ်သန္တရာဘယ်လိုမှတ်ကြလဲသစ္စာမသိလို့ဖြစ်ရတယ်သန္တရာဆိုတာဒကာဓမ္မတို့လေးလေးစားစားမှတ်ပါခொနေကပြောခဲ့တယ်ဒုက္ခသစ္စာတွေသိလိုက်လို့ရှင်ဝိဇ္ဇာဖြစ်ဘူးလားဖြစ်ပါဘူးဒါဖြင့်ဝိဇ္ဇာနိရောဓာသိရပါဘူးသင်္ခါရနိရောဓာ เออถอดจีบาล่ะตะกะติตุตะกะจวยรู้อุสาพูโลเห็นครับบ่ป่าจ้ะเออยะนี่หลูดีกาเลยဆိုလို့ရှင်ဤကဲ့သို့ခொနေကပြောခဲ့တယ်ကလေးဒုက္ခိတလူဟုတ်ဒုက္ခိတလူနာဒုက္ခိတရာဇုတ်တဲ့နေတဲ့ဒုက္ခိတပေးနေတဲ့အတုပဒုက္ခိတအဲ့ဒီဒုက္ခသစ္စာတွေမှယွန်ခြင်းမုံခြင်း ยิ่งยิ่งยิ่งวยยิ่งชื่อที่ผิดไปอีจองอาอีไม่สวยตินก็เลยอ่ะหลุดันไปกันไปฐานฤกูยืนญ์มงญ์ชื่อหลุฐานฤไม่ยืนหลุฐานฤไม่อยากยืนหลุฐานฤล่วยหาโกตาอีม้านล้วยฐานฤล่วยหาโซ่คันนาไม่ใช่เนี่ยนิพพานโกตาอีม้านล้วยหลุดันไปหลุไม่น่อยืนเลยไม่อยากก็เสิกเปลี่ยนไล่ไปครับเชื่อมั้ยเนาะ ဒီလိုနဲ့ပဲတဲ့ကြီးနေငရဲတွေကနေပြီးတော်တော်လေးကြာပြန်တဲ့ခါတကယ်ပြီအမှန်တန်ကြီးကြဲတဲ့ငမကြီးကြီးနဲ့ဆွဲတယ်ဆွဲပြီးကုန်းပေါ်တင်မြန်ပြီးတော်မှာတကမီးတွေဟုံးဟုံးတောက်နေတာအဲ့ဒီတောင်ပေါ်မှာသူနွားလုတ်ပြီးတကလားလှဲတက်ပြီးတကလားအတင်းပေါင်းတာမီးတော်ကြီးပေါင်းပေါင်းတာမောင်ပြန်ဆင်းခိုင်းတကယ်တော့ခဏရေးရှိပါ ဒါ6တည်းတရားလို့ဒီလိုမယူနဲ့ဖခင်ကိုယ်တိုင်မြင်လို့ပြောတဲ့တရားဟုတ်တယ်လားကိုယ်တိုင်မြင်တာလားကိုယ်တိုင်မြင်တာသဘောပါကြဒီကနေပြီးမိတော့ဘဝနေပြီးဒီကလာရှင်းပြီးဒီကလာအမောင်းပါများအလိုရှိတယ်လဲမေးတယ်ကျွန်တော်ရေးစားပါတယ်ခொနေကတန်ရေးဘူးတွေတိုက်ကြပါဇက်ကတိုက်လိုက်တယ်ဆိုဒီကရမတို့ဒွာရကထွက်သွားတော့အစာပြေနိုင်ပါ อวิชชาตัตติโนมนะครับเฮ้มองจอเต็งวิรุตัตติอวิชชาตัตติอวิชชาตัตติဆိုတာသိကြပါလားသစ္စာမသိလို့တန်ត្រာတဲ့လှဲ့သွားဘယ်လိုပါလိမ့်ညာသစ္စာမသိလို့တန်ត្រာရှည်တယ်ဆိုတော့တန်ត្រာတခုပြိတိပေါ်တာကိုဆိုပါတယ်ပေါ်ကြ
เออถ้าจังพ่อยโตตะการะมะนี่ดีนี้ดิสกันเนี่ยดีล้านเนี่ยดีนี่เนี่ยเพียงมะหุเตวุกว่าเปลี่ยนมากว่าสรแล้วยะนี่ดิสึกกูตันตันทวาดออกมวยบ่ครับมาเปลี่ยนยังไม่อยากอูเนาะครับมาเปลี่ยนยังไม่อยากอูเค้าเหมียวรู้ตากะก็อเมแก่ไหนยะล่ะไม่อยากกูไม่รู้กูคันอ่ะตะมี้ก็ไม่อยากครับถ้าเค้าเหมียวรู้ก็ก็กูกูเผยไปได้อ่ะก็พ่อยอ่ะยุ่งมาดิ เนนโนด้วยน่ะงาเปยตวายีอ่ะอํามาดิกูกูเมียพยาธิไปนี่เปยแล้วเมียพยาธิไปบ่ล่ะเออตะไกจ่อตาลูกจี้สกาล่ะเปียไม่เสร็จหลุเปล่าได้สกาล่ะอเปยจ่อตากระเหมตรงนี้ทานย่ําแม้อุษาอวดตะคู่มาบ่ป่าอเปยย่อได้สอซะตันฤแกซะไปสกาล่ะอี้ตันอี้อยู่ตอกเนี่ยได้อุษาเสร็จเสียจอกเสียเนี่ยหมูล่ะ เอ้อน่ะนินโนด้วยน่ะงาเราเพียงเปยตวายีเอ้อัมมะลิโกโกโกเนี่ยเปียริเป้นบรุเปยดาโกโกเนี่ยนินโนด้วยน่ะเราไม่ตวาบูโกวิสาจองตวามาเยิ้มมิจาเยิ้มมิจานินโนด้วยน่ะเปยตวาล่ะโกวิสาจองติสสาไม่ติรู้ตวาล่ะโกวิสาไม่ติรู้ตวาล่ะดากระเลปอมเนี่ยแม้ฉะไล่ติตาละไม่ล้นลุตะมี้ไม่เหล่งมาล้นลุ ตุรุด้วยเนี่ยโกเปยตวายีเลยสิอภิสัตว์တော့โกก็ติสสาไม่ได้တော့โกก็ไม่ได้ล่ะตาก็ไม่ได้โกก็ไม่ได้แต่โกไม่ลูกโกเปยตวายีเนี่ยญีตอดิใช่มั้ยล่ะรู้มั้ยลูกโกไม่ได้เออนอกเนี่ยเค้าเรียกกะเลรี่พอตองยองเนี่ยลุ้มไม่ได้จังเลยลูกยีบิบิไล่ไม่เปล่านี่ล่ะก้าวน่ะไม่รู้เนาะโกไม่ลูกว่าโกไม่ลูกโกเปยตวายมาพ่อญูตะการะมะเนี่ยธรรมเยบุลาชาล้วยสุบีก็เลยชายูไม่ใช่ได้ เนนโนด้วยน่ะงาเปตวายีเนี่ยตั้วมาบ่ไปเตชะบ่ได้ตบอปาจักไกลดาဖြင့်ဘုန်းကြီးတရားဓမ္မတွေဒီကားလို့ဆက်လက်ရှင်းဖြင့်ငရဲကိုသိခံနိုင်ပါမလားသိခံနိုင်ပါဘုရားပေါ်ကြပေါ်ပြီနော်အဲ့ဒီကိစ္စတွေကိုလည်းခန္ဓာရှိရဲ့ခြင်းကြောင့်တွေ့ရတဲ့ဒုက္ခတွေကိုတပည့်တော်တို့တရားတော်ဘယ်လုံးနေကွာကြောင်းကကြောင်းမှများတို့သည် ยอนล้นลุบ่งล้นลุดีทุกข์จิตนี่จอกล้นลุดีทุกข์ทิศาที่โกยอนเย็นมงเย็นปิญญ์ญิงวยจิตนี่ဖြစ်ပါ၍ทุกข์ทิศาเมียนล้อญาณဖြင့်ทุกข์ล้วยอย่ายีมั้นล้วยอีจองอีซ้นอีวิไลยสัจฉิติอเมียวๆบงบงจองปริบอดาฤดูรันบายดุขะเจ้าลุดูราบาพะยะฤเฉชิงเปียงผิดပါ ดาอารมณ์ตะการะมะฤดีใต้นี่เปล่ามาเนาะครับโกหลู่ใต้หลู่ใต้ทุกข์จอกหลู่หลู่ได้หลู่จิเปล่าปิดจาบามามาหลู่จิมาเนี่ยหลู่จิขันธ์ญาณยะบาเลยมั้ยขันธ์ญาณยะเห็นคนนึงก็ชาติตระภาริมรณะเนี่ยเค้าเนี่ยรู้พอผิดไปเลยมั้ยไม่ผิดไปอูล่ะอมตะจอกเสียงก็ไม่ได้ดาဖြင့်ชื่อ ဒီလိုနဲ့ပဲခொနည်းငရဲကောင်ကြီးဒီကားလို့ဆက်လို့ရှိရင်တောင်ပေါ်ရှင်မိတောင်ပေါ်ရှင်မိတောင်ပေါ်တက်နေမပြီးသေးတော့ရှင်းစီကိုလောကကုန်ငရဲတဲ့ပြစ်ထည့်လိုက်တာပြစ်ထည့်လိုက်တဲ့ကသူကအမြုပ်တွေထွက်ပြီးဒီကားလားဆူထွက်လာတယ်ပေပါတော့လားလို့တကယ်ကျွေးကမေးဖို့လို့အဝိဇ္ဇာကအသေးမခံအဝိဇ္ဇာကမေးသေးအရှင်ဖြစ်တဲ့ခံရမယ်ဆိုပြီးခံနေရချက် ไกลธรรมะတို့သေပြီးရောဆိုတာဟုတ်ပါရဲ့ဟုတ်ပါဘုရားအဲ့ဒါကြောင့်ဒီလောကကုန်ပြီဆိုတော့ကျင်းဒီအိုကြီးထဲမှာကိုယ်ခန္ဓာကြီးကအမြုပ်တွေဖြစ်ပြီးတကယ်လားတက်လာခဲ့ရတယ်ခြေမွပြီးတကယ်လားတက်လာခဲ့ရတယ်သေပါတော်လားဆိုတော့မသေးဘူးပြန်ပြန်လုံးဓမ္မတို့အရှင်ခါမှရင်တတ်တာဘုရားဝိဇ္ဇာကဘာမေ့လိုက်တာဘာလိုက်ဓမ္မတို့သစ္စာဘုရားတကယ်ပြန်မှန်လိုက်တာ ခန္ဓာဤဒုက္ခသစ္စာကြီးခုနကမမြင်လိုက်တဲ့အတွက်ဒုက္ခသစ္စာကိုမမြင်လိုက်တဲ့အတွက်အမေ့ဖြစ်တဲ့အဝိဇ္ဇာကြောင့်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယလောကကုန်ပြီငရဲဆိုတာဖြစ်သွားချက်။ကောင်းကြသေးရဲ့လား။အဲ့ဒါကြောင့်အခုတော့ဖြင့်ဆရာနဲ့တရားနဲ့လုံလို့အင်းဆရာကလည်းပြောတာတရားဓမ္မတွေနဲ့တော့ဟုတ်ပါဖေရမမဖေရနဲ့ကြက်ကြက်မှတ်ပြီးဒီကလာကြက်ကြက်ကိုရေးဟာဒါပဲဟ
Khanda ma lo ye he lo ma lo shan. Velo ma jya. Khanda ro, khanda
Prayuri nemu asara, zadi bi dukha desa. Khana yin laro, zarabi. Khana na laro. Khana zero. Dhani di khana jira, desa lije jive, dukha desa de kureve. Dabha paja. Di khana jira, va desa re da saro. Dukha sa, dukha le, dukha so. Di khana jira, va sa, va le, va so mare. Doka is a doka, le doka is also a chinaba. Tabin, Bakana chicken yard. Eh, doka, le doka is a doka, some five my name and delays of him. Doka did in Yanne, Bahama chicken babus, Malujan and Yan, Menyan for it. Malujan and Yan. Eric, Malujan Mak is a pyjama, no? Did that be the meaning of a choir while you eat, so Dinyamyoda lama solution pian kamyaru ngayewa ha kubayin bishita mabiro. Palak chau siya kao. Sinya. Dere ma di jiho jire ka nebi khana ngalu tong se rama u ngayami ne. Thega nebi ngamyaji jine sebi kala chinji pore chinji ngayere pichhebe. Evi chinji ngayere margara maru. Allak shire chinji re ma shire pore ka. He come you, car Adari, Poppy, a Eurasian, the Sara. The Adin do the Pori Garagara Maru, the Ganubin. The Gajuera Ula Guru, Hana Yishiba. Adam the Gara Mario. 5 years then, Adam. Mesura Ba Madida, but this is Madida. Can I do got this out? Eh, Madira, Wiza. Bilayan. Bilayan, Wiza. Madilayan. Kind of in Garamaru. Madira, Wiza, Jam. Then Garabi, be Kunanga, Jinning Yazwaja. Then Garabi, ya, Winyan answer. A bell Winyan to object. Gomja, then. Tava, a beauty, did Yavin. Era Yau. Did Yau eating I Sunday, Gurgaramari. เมื่อเสด็จงานได้มั่นไปลุรันญ์ญ์นี้อีกขณะนี้อีทุกขทิศานี้แหละเป็นแลเนี่ยมั้ยสรว่ามุขชาติเอกันติตะเกรีဖြစ်ดิဖြစ်ไปขันธ์ไม่ใช่หรอกผิดแต่นิพพานโกตายีมั่นอยู่อีกุตุ่ยอะไรงะเยกันนี้กูจောက်ชั้นลั่นญ์ญ์ยนต์ญ์บงญ์ญ์สิดิဖြစ်ไปทุกขทิศานี้อจีสงรทุกขทิศานี้กูဖြင့်มีดินี้เนี่ยมาไม่ด้วยหรอกไม่จုံหรอกจ้ะ อีจองอีเถงกาอีสวาอีไม่สวยเถงกาฤสุรัมเบกัญญ์ปิวไปลูกมะเนจินเลยไม่ใส่แค่เปียงมาแล้วก็ดกรมะฤดีแท้เปียงมาไม่เปียงยังไม่ผิดป่าวไม่เปียงขันธ์ปัญญาไม่ขันธ์ปัญญาเนี่ยอุณาติก็ลาไม่ขันธ์ปัญญาเนี่ยอุณาติก็ไม่ลาไปกายดกรมะฤดีโลเนี่ยเว้ยเนี่ยเบร่อ ဒီကနေပြီးဒီကလာသူဘယ်ကူးလုံးဆိုတော့ဒီကနေငမရကြီးနဲ့ဆယ်ပြန်ပြီးဒီကလာယူဇနာ900လောက်ရှိတယ်စရိုင်းကြီးပတ်ထားတယ်မိဟုံးတောင်းနေတယ်အဲထဲမှာသွားပြစ်လိုက်ကြတယ်ပြစ်လိုက်တဲ့အခါကျတော့တခါတော့မိတွေကလောင်တာလောင်သေးပါတော့လားဆိုတော့မသေးဘူးရှင်တိုင်းပြင်းနေရမိတဲ့လျှောက်ပြေးရပြေးပါများလို့ငေါ်တဲ့အချိန်ကြတော့မှာဟိုဘက်ကအရှိဘက်ကတကားသူကနောက်ဖက်ရောက်နေအရှိဘက်ကတကားဘောက်ကပွင့်နေတယ
Kain di karamal. Ko aku tu kah? Balap sore. Wei zabi si ada yang karai dungeon o. Wei zabi si ada yang karai. Kain di karamal. Balap cop si akang deh sudah boja. Oh, zabi ni dia bukan jima. Lucian lo sore di bego. Imam biri kala, orang jadi ni orang lalu dugaan ame. Mama malu jemu di dalam kafe jauh jenlo jenawa. Sekarang mari luar mana di time no? Di time, bermama lulu. Di sini kau kuah muiare. Terung nari ada sana ya dahuda ada tanah tandri dan jika marana jatuh jatuh wasari itu mawamnya hora. Siapa? Bagi engai jadar bimyaru. Serunan terbawa beliwa biasi gunori ada sanari agama dulu sendu mati menanya ya tabur dia aku
อาจารย์ตนาหุบได้มันซวนญาณปัญญาภิมันซวนศีลศีลทุรุญยะไม่ได้နိုင်ခြင်းကြောင့်မာမင်းစေวะငါဖျားဒီလီကောင်းသူလက်ပဲကြလာပါတယ်သစ္စာမသိလိုက်တယ်ငါလက်ပဲကြလာတယ်တုံမာကင်းစားငါရဲ့ချက်သားတဲ့နေမြားတို့ဒီလီကောင်းဓာတုဓာတုဝဓာတိသူထိုးထိုးဘုံဘဝဓာတိဒုက္ခဟုသူများတွေနဲ့တန်တော်ရိုက်တန်တန်သာဝိဉ္စုံဒီသောနှွားရချာတို့မယမနာပြေသွားကြရလေကုန်ပြီဆိုတာသစ္စာမသိတာဆိုတာဘောကြပါပါဒါဖြင့်တရားဓမ္
อ๋อตาลีก็ละมามาตะมี้เลยนี่ไม่ก้องเนี่ยโพก็ละกะเลรี่ก็ละสุสุเนี่ยงาတော့ခက်ပါသေးရဲ့ဆိုရင်ယူထပြီအောင်သဘောကြအဲ့ဒီယူထတဲ့ဇတ်တွေကိုလည်းအကုန်သိမ်းပြီးကြလားကိုယ်ရေးမပြီးသေးလို့ကိုယ်ရေးကြီးအောင်လုပ်ပါကိုယ်ရေးမပြီးလို့ကိုယ်ရေးကြီးပါကိုယ်ရေးမပြီးလို့ကိုယ်ရေးပါဒီပဲလေးပါးတကားမပြီးဒီပဲခန္ဓာကြီးခန္ဓာဒုက္ခကြီးချမ်းနေရတာ แกระกาจั่วตบบ่กันดันเนี่ยดีคนน่ะยุทธนา 90 ပေါ်ကြပေါ်ကြကံမကုံရင်ပြေပါဘုရားခိုင်တရားဓမ္မတွေကိုလေးတော့ရှိတယ်အဲ့ဒါမီးတွေနဲ့နေတဲ့အထဲမှာပြေးရပါပြီပြေးတော့အပြေးတောင်ပဲတရားတိတ်ခိုင်းသေးသူကနောက်ဘက်ရောက်ရင်အရှိဘက်ကတရားကြီးကပွင့်ပြီပွင့်တော့ရှိဘက်လော့ပြေးပါတော့မယ်ဆိုပြီးမီးတွေပြေးရတာအာယုမနဲ့နဲ့ပြေးလိုက်ဟိုရောက်ခါရှိသေးပိတ်ပိတ်စီနဲ့ပြင်နေတဲ့နောက်ဘက်ကြည့်လိုက်ပြန်တော့ပွင့်တယ်လို့တို့ထင်ရတော့အပ
ဒီမမိဘာနဲ့ညင်ကြမဲဆိုတဲ့စာသမထဥပဒနာဌာနတိလသမထဌာနတိလတွေကိုသမထဥပဒနာခြံရံပြီးလှူလိုက်တဲ့မဉ္ဇဏ်နဲ့ညင်ပါဘာနဲ့ညင်ရံအေးဌာနတွေကိုလည်းမဉ္ဇဏ်နဲ့တခါတော့ဥပဒနာညာမဉ္ဇဏ်နဲ့ခြံရံပြီးလှူတဲ့လူဆိုရင်ဖြင့်ညင်ပါတယ်ဆိုတာသိသိချာချာမှတ်သဘောပါ ဒါဖြင့်တရားဓမ္မတို့မင်းတို့လူဒီကားလို့ရှင်ဘာလူပါလိမ့်မလို့ဆိုအိုးဒုက္ခကျွတ်ခြင်းတဲ့လူပဲဗျဒုက္ခကဒုက္ခသစ္စာကျွတ်ခြင်းတာကမကသစ္စာဒုက္ခကကျွတ်ခြင်းတာလေးကအဲ့ဒါဖြင့်ကျွတ်ခြင်းတော့လူတဲ့လူဆိုရင်ဖြင့်ဥပဒနာညာမဉ္ဇဏ်နဲ့လူတဲ့လူပဲဒီဟာမျိုးကြတော့သန္တရာမရှိတော့ပါဘူးသန္တရာပြတ်သွားတယ်သဘောပါအဲ့ဒါကဂိုင်းဒါဖြင့် ဒါမဉ္ဇဏ်နဲ့ငြိမ့်မရမယ်ဥပဒနာညာမဉ္ဇဏ်နဲ့ငြိမ့်မရမယ်ဆိုတာကိုသိကြပါလားသိကြပါပါဘုရားကဲဒါဖြင့်တရားသိတော့ဘာပဲလှူလှူဘာပဲတန်းတန်းဒုက္ခပေါ်မှာကြွရပါလို့ဤဆိုတဲ့စိတ်ထားပြင်းပြပေးပါဘုရားကဲတရားကြွလွတ်ပုံလေးပြနော်ဒါကအပင်ငယ်ရမှာကာမဂုဏ်လေးမလွတ်ဘူးဆိုတာသဘောကျဒါမိလက်ခရရန်ကိုခေါ်လိုက်မယ်မိလက်ခရရန်ဆိုတာကတရားဓမ္မတို့ သူကတည်းကလုံးမဟုတ်ဆိုးလို့စားတယ်တည်းကလုံးမဟုတ်ဆိုးလို့စားနေတယ်ဆိုတာသဘောကျအကုသိုလ်တွေကများတော့အရှင်လတ်လတ်ပြိတ္တာဖြစ်လူပြိတ္တာဖြစ်နေတယ်လို့မှတ်လိုက်စမ်းပါဘယ်လိုပြိတ္တာဖြစ်နေလဲဆိုသူတနေ့တိုင်းသားကောင်တွေတော်ထဲမှာသတ်ဆိုင်ကင်ဆိုင်ရေးစားလာတာနဲ့တကသိရန်တာတစ်ပါးရှိတယ်ကြောင်းသွားဘယ်သွားပါလိမ့်ရန်တာတစ်ပါးရှိတယ်ကြောင်းသွားလိုက်ပါလေ ရန်တာတစ်ပါးရှိတဲ့ကြောင်းသွားတော့ရန်တာကရေဝလေးလုံးရေပြည့်နေမနဲ့ရန်ရေခတ်တာသူကသင်္ကန်းချုပ်သူကရေစားရနဲ့သွားပြီးဒီကလည်းဒီရေဝလေးလုံးမသွားပြီးခတ်လိုက်ရေခွက်ကလေးနဲ့သွားကော်လိုက်တယ်ရေဦးကဂျုံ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 မြည်နေတယ်ရေပြည့်သံကိုမလာဘူးသူခတ်တင်တဲ့တပင်လေရေပြောက်သူခတ်ရင်ရေပြောက်ပါတယ်တကယ်မသေးခင်ကအကျိုးပေးလူတော့ရှင်ကြီးရှိသေးတယ်မှန်ပါပါ
ไอ้เรื่องดูกะดีกะเลยสรุปเช่นกะระมะรู้เบลอเปลล่ะตรงสรุปอ๋อยามๆอยู่อะไรซ้องกันซาบิกูยีตับโหเลยมาเอ๊ะแต่อันนี้แหละยีเปี่ยวมันค่ําไม่ทาปุ๊ดตูก็ต้องแก้ดิไอ้นี่แก้แล้วมายันน่ะกะตะงั้นชุบอ่ะถ่าล่ะบิดีลูกเป็นน่ะลูกว่าเลยมะเนี่ยงามะเนี่ยกะเยรีเปี่ยแท้ถ่าล่ะตูยีมะอยากปุ๊ดเลยบอกงาถ่าจีมะงาเยอูรียูโหลล่ะลูกถ่าจีก็อะเปี่ยเปียมะเตกินอ่ะบาเพ็ญ ပြိတ္တာဖြင့်အာကုတုလူပြားမသိခင်ရပြိတ္တာပြိတ္တာမှာရဟန်းကခေါင်းကသူကိုယ်ရက်ခန့်သူကိုယ်ရက်ခွန့်နေပဲခက်လိုက်ပါခါပြိတ္တာကလည်းတကားလာခဲ့လာခဲ့သူပြိတ္တာကလားဒီပေးလိုက်ဒီပေးပြီးတော့သူတောက်ရတာကိုကြည်စားတကားတဲ့သူများပေးမှတောက်ရတာဘို့လို့ဖြစ်ပြိတ္တာဖြစ်နေရှင်းရပြီဒီဒီမှာသူစိတ်ထဲမှာဩငါဒီဖြင့်အခဲကြီးကြုံပေါ့ มาติแต่วิสาหลุดดิยิลงนี่ล่ะงากองๆทุกข์ยอกกว่าก็ล่ะสุภิติกาล่ะရှင်พะตะบี้တော့ไม่แก่ได้มุล่ะพะฮะแก่နိုင်เนี่ยตะกายะตะตะลงหมดซุลงนี่ล่ะแก่နိုင်เนี่ยเบลุเนี่ยแก่นะติงค้างวอกว่าสรุปตะบี้တော့ติงค้างวอกแหละရှင်พะวอกไปมายามมาเว้ยสุภิตูไม่เปลี่ยนတော့ติงค้างวอกเลยติงค้างวอกเนี่ยกาจะเลยရှင်เตียะนี่ฤทธิ์ไส้ทุกข์อนัตตะฤทธิ์ขันธ์กูชุบไปไป ยันดากะเป้ดาเวตุสิทธิ์แท้มาตะกาติกกุสะลาอ๋องากะตะตะลงหมုပ်ซ้อลุลาดาโหกองนี้ตัดดีกองนี้ซะตัดปิติกาละแท้มวยลาดางาเป้มาซาเรดีเดียรุยะไหนมาบรุดีหาฤทธิ์นี่ล่ะเวซอรอปิวีซาเดียฤทธิ์กกุสะဖြင့်ตบอจิบะปิวีซาเดียฤทธิ์กกุสะဖြင့်ปิติกาละนี่แหละ เอริปิวีดาเตียรี่กุกุษะဖြစ်ปิริกาลาณีราเนี่ยยันสิตั้วเปียนขณะยันน่ะสิตั้วอะရှင်เมียตะบี้ดอตะบี้ดอเป็ดน่ะตะบี้ดอชิบัดสิดอกเผียมะเตียกูอาทุโลกุกุษะตาลาณีเด้อเผียตะบี้ดอเพียงบะเนมาบะตันลุทั่วเปียสิดอเอ้มะทั่วตาดอมะทั่วน่ะไม่สู้กูกว่ามะทั่วป่านเนี่ยโอ้ขณะตีขันบ่าวสู้ปิยันน่ะ เอมนันสู่ละเดตะพันธ์ตาริอสีถั่วเดตะพันธ์ตาริอคุกไคเลรจีไดนะจีไดยะบะเดเอริตะพันธ์ตาริกูสุบုံปี้ยันดากะมีบ่จีเลตะคุเปไลเอรานะมีชู่ซาเฮดำเบ้เดตะบอกละถั่วกันนี่ดำเบ้เดตะบอกเอรานะมีชู่ไคเนาะตะพันธ์ตากะอสูมีบ่จีเลกะละมีกะเนเนเลถั่วตามีบ่จีซอละแม่ๆถั่วไหนนะบ่หลองมะมะละตะกาติ มะหลองတော့ตะเนรงแลชุบไม่อยากญัดนี่จ้ะตั้วရှင်พะตะบันตาแลดิจิดาตะบี้တော့ရှင်พะไปได้ไม่พูดจีนเนี่ยปิกะเนี่ยชุบไล่ไปแล้วตอกกูไม่ตอกป่าวพะเอ้ไม่ตอกมั้นติดซะเนี่ยไปดาเนี่ยตะกาตะกาลาแกลาแกโซปิติกาลาโหอ่ะย้านน่ะแล้วဖြင့်เนี่ยเอาไปญินเนี่ยเมยี้คว้ยปะไล่เอาเงเยดิคั้นเนี่ยบ่ตู้ชี้ซ้ําชี้ซ้ําชี้ซ้ําตะกาโซปิปะไล่ไปแล้ว เมียเมียไอ้กูตู่မျိုးတွေอ่ะตู่ซวยတွေอกงค้านเนี่ยอะไรเงี้ยมาคนเนี่ยก็ပြောတာดิอกุเมียคนเนี่ยก็ပြောတာดิอกุเมียเนี่ยแหละขาจ่าတော့มายันดาก็ตู้ชื่อเดิมไปตะคาเด้งเงี้ยเด้กูตู่เป็นเนี่ยแหละผันเส้นไปขันน่ะกูเนี่ยเงี้ยเด้ก็ตัวไปโพสต์มิ้วหลอกเลยเล่นจ้วนเนี่ยแหละมาเนี่ยเนี่ยไปเงี้ยมีนี่ตั้วอยู่ตู้ชื่อเดิมตั้วอยู่เมียจี้คว้ยไปดิมาไอ้เมียจี้ตั้งตั้วไปตั้วอยู่พี่ตะกาจี้ เมนตะเนลงชุบลงไม่ได้ตะพันธ์ตาอสีถั่วเตกูโหดิงเยมีเลยฉะเลยฉะเลยฉะรันเนี่ยปยาจะเนี่ยเฉ็ดเทอฉะรันเนี่ยงเยมีบลาเปลี่ยนเลยสรุปอติเสยจังแล้วပြောပါတယ်งเยคาสีกรรมเลยสรุปตะลีก็ป้านี่เลยลูกเวนคาสีโยบดูไปมาตรงเนี่ยคาสีใหญ่ก็อย่าออกมาล่ะอย่าไปปะตั้วบ่เวคาสีใหญ่เนี่ยตะกาจะชื่อได้ล่ะ อะไรก็ตุ๊หาตุเทียนอ่ะเปล้อนี่ล่ะรู้มั้ยล่ะจ๊ะมาตบอปากล่ะเอ้ดีเดมะตะพันตุ๊หาคนน่ะกูยินดีย่างอ่ะไกลตะบี้เดอโกไรแล้วเนี่ยมาอีพะงะเยปิดดิแล้วโกไรแล้วเนี่ยมาไงเยมีปิดน่ะแล้วตีบาบิตะบี้เดอเตียรุตาไปบาแล้วพะมะทั่วตอกูใส่เปี้ยงตั๋วใส่เปี้ยงตั๋วบิตะกาธรรมะงะเยปิดน่ะน้องลูก ไอ้นี่เนี่ยมาผิดแปะเอาดึกธรรมะนี่อาไปไล่ไกลนี่ธรรมะนี่แหละอะกูหลุปี้จะจำไปจะบาบิแต่พ่อนี่ธรรมะนี่ขนาด 5 บาเนาะ
ဒီကနငါဘာကြီးရှင်ပြီးဒီကလာနေတော့ခဏငါဘာတပါးပါရှိဘုံပြီးတာပဲဆိုတာလည်းပြီးပြီးတာဖြစ်နေတဲ့အတွက်ထုတယ်ပြောကြမလို့ပါဘူးခေါင်းငါဘုကွာတဲ့ဒီတိုင်းမှာခဏငါဘာတွေကနေပြီးဒီကလာဒကာရမတို့လောဘစိတ်လာလေလောဘဖြစ်ဖြစ်ရှိပါဒေါသစိတ်လာမောဟစိတ်လာအဲအိဋ္ဌစိတ်လာမစရိယလာဝမ်းမြောက်တဲ့စိတ်လာ အကုန်လာသေးစိတ်ကိုဖြစ်ဖြစ်ရှိပါလာသေးစိတ်ကိုဖြစ်ဖြစ်ရှိတော့ဖြစ်ပြကဖြစ်ပြဖယ်ဖြစ်ပြကနေစာရှုတာကမှန်ပါဘူးဒီမက်လာအော်ဒီမက်လာတဲ့ခါကျတော့ဖြစ်ပြနောက်ကမက်လာတယ်ဆိုတော့မက်ဆိုတာဝိဇ္ဇာလားအဝိဇ္ဇာလားဝိဇ္ဇာဟောဝိဇ္ဇာဖြစ်လာကိုယ်ခန္ဓာဤဒုက္ခသစ္စာဖြစ်ပြဒုက္ခသစ္စာသိတာကဖြစ်ပြကဖြစ်ပြကဖြစ်လာတော့ ဝိဇ္ဇာဖြစ်လာတော့ဒီဘက်ကဝိဇ္ဇာကနေနိုင်သေးရဲ့ဝိဇ္ဇာချုပ်တော့သင်္ခါရဝိညာဉ်ကရောအဲ့ဒီလိုတခါတည်းတခါဓမ္မတွေငရေမင်းငြိမ်၍ငရေဦးသိမ့်တာကဖြစ်သူ့လုံးဝငရေမင်းငြိမ်ငရေဦးသိမ့်တဲ့လောကဖြစ်ဖြစ်ပြရှိတဲ့လောကပဲငရေမင်းငြိမ်ငရေဦးသိမ့်တဲ့လောကဖြစ်ဖြစ်ပြရှိတဲ့လောကပဲဆိုတာသိကြဘူးလား เอ้อล่ะจ้ะเค้าเค้าด้วยขันธ์กูโกเค้าด้วยผิดๆอยู่ไล่ได้คาจ้ะเราตึกเล่บ่ล่ะเบ้สึกล่ะล่ะบ่รู้อ่ะผิดๆครับเอ๋บ่มาไม่ศีลผู้สิ้นอยู่ได้สึกใช้ได้สึกกูบ่รู้อ่ะผิดๆครับอ่าผิดๆอยู่ไล่ได้คาจ้ะเราสิ้นผิดๆเป็ดเนี่ยงาลูกซุเลยอ่ะดิอ๋อเดชิปยุบพี่งาอุสาลูกบ่ผิดๆครับเอ้อตนาปยุบพี่ ဖြစ်ပြရှိတဲ့တရားဖြစ်ပြီးပြသွားတာမြင်လိုက်တော့ငါလို့ကိုဆိုလို့ရတယ်။ဟာဘာပြုတ်သွားပါလဲ။ဒိဋ္ဌိပြုတ်သွားပြီ။ငါဥစ္စာလို့ကိုဆွဲလို့။ဘာလို့ပြုတ်သွားပါလဲ။တဏှာပြုတ်သွားတယ်ဆိုတော့ဒိဋ္ဌိတဏှာပြုတ်။သဘောပါကြ။ဒါဖြင့်ဖြစ်ပြမရှိတဲ့ပုဂ္ဂိုလ်မှာဒိဋ္ဌိတဏှာပြုတ်ဖို့မြင်ရတယ်။အဲဒီတော့ခေါင်းငါမိလက်ခရံကငရေလည်းမြင် ငြိမ်းမိလေးတတိထက်ပုံလည်းသူသိတော့တခါတည်းသူစိတ်ထဲမှာပြင်ကဲဒီလမ်းနဲ့ဒီစကံသွားရမှာသူ့အတွက်ကမသေးကြဘူးလားသေးပါဘူးခေါင်းငါရေပြောက်ကလေးကသူလူပိတာဖြစ်ပြီလူပိတာဖြစ်ပြီငရဲမှာကြည့်တော့လည်းသူသွားမဲ့လမ်းပြပေးတာပဲအဲ့ဒီတော့တခါတည်းဘယ်တော့ကြောက်လာလဲအဲ့ဒီကြောက်တဲ့ခါကျတော့မှခေါင်းမှာတခါတည်းရေဦးပြုတ်တယ်ရေဦးပြုတ်ခွေကြီးကိုရေတွေဆွတ်ပြီးခေါင်းပေါ်မှာစီးခေါင်းပေါ
เสียวเอี้ยนเนี่ยไอ้เด็ดปัดดิลดออกไอ้นี่โหลอาถุเลยจ้ะเสียเป็ดเดียอาถุเลยดอกเสียเป็ดมีเนี่ยนอกจ้ะดอกเสียเป็ดดิบ่งลูกนอกเสียเป็ดดิส่งตัวดอกตะแม่ยานอกกะฉะชุเสียเป็ดดิมีเมียมีใส่ดิเสียเป็ดดิตะแม่ยาเสียเป็ดดิบ่งยามเสียเป็ดดิส่งตะแม่ไม่เอานอกกะเสียเป็ดดิมีเมียมีนอกเสียเป็ดดิกูนอกเสียเป็ดดิส่งยาม เออตรงมั้ยอ่ะตรงมั้ยอ่ะอนาคันติสคาเรจูซะได้ไม่มันนี่จูซะใช่เอริเนี่ยนะมาทุสิเตอันลัมบลาตะปุญสายันตีเตนะดายาสิงไมปัตตะตมีตัตติยันธานะฮ้อนุภาวะมาริตาสระตูยึดตาอ่าเนี่ยอเปงเงยฤกูตูตัมเวกัมปิปิสสะกะทุกขะทิสสะเมญเนี่ยญาณเนี่ยหลูมุตัมมุเปมุกัมมุฤอกုံลุเตะด้วย ไอ้เนี่ยมีเตชะวิสาตองมาที่มัดต้งเส้นกันนี่พี่ปฐมมะกระเดะก็งเยออูนี่งเยเร่งนี่ตุตั่วกูจอกดุริยามัยตาริยามัยหยอกดอลงวะชามด้วยดอกตบอปายะเอ้ยมาอนาคันดีลุวนตาลุเยชะละถ้าเพียงย่อมแม่ปกโกแลวิสาตีได้ญาณเนี่ยต้านไหนเดย่อมแม่ปกโกตองมะวิสาตีได้ญาณเนี่ยต้านไหนเดย์สรุปเตชะจะ ถ้าจังดีหลุบวยจิมาดีหลุบวยจิมายะคุตะการะมะริขันธะกูจิเดมาหลุเลได้เสรณาริแลอะคุขามาไม่ใช่บาหลุลงก็ยุคติก็เออหลุลงก็สิทธิ์ติก็ไม่ใช่บาเบ้สิมันเตียนน่ะได้สิทธิ์น่ะเตียมั่นนี่ได้สิทธิ์เว้ยสิเออไอ้สิทธิ์ติอ่ะผิดเพียงยะคุเปลี่ยนจิไล่ตาแม้ตะบ้อจ้ะถ้าเพียงตะการะมะรู้
อีกแล้วแม่ก็แก่เตียนနိုင်ตําราวปัตตนาฉายันเนี่ยหลู่หมดแก่เตียนနိုင်เลยสุดาก็เลยตีจาบาล่ะอะแกไม่เหลือเลยอะเป็ดเต็มมั้ยสุดาเบลีว่าคนน่ะขังแก่ได้ยมมาเมสิตันเนี่ยก็อะเป้ขังอ่ะบุงนี่เลยตีจาบาพี่ตบบะครับครับพี่นักธรรมรู้ผีเปี่ยวနိုင်เนี่ยนี่ก็ตีบาเออทิสสาตีได้ญาณเนี่ยผีเปี่ยวไล่ต่อแล้วอกุเปี่ยวทิสสาตีได้ญาณเนี่ยผีเปี่ยวเอง เสียมล่ะไกลดาဖြင့်ဒကာရမတို့ဒီလူဟာအကုန်လူတွေဖြစ်လေတော့ကြောင့်ခင်ဗျားတို့သစ္စာသိတဲ့ညာနဲ့လူတန်းတာကိုရေစက်ချမျှဝေရအောင်ကဲမင်းတို့ရေစက်ခိုင်းကြပြေရှင်ဘုရားမယံကျွန်ုပ်တို့သည်ယာဂရီယာဂဆွာရှိကုန်သောဧကတ္တတကေစရဘသောမိတို့ဖြင့်ပฏิပရိတံလွန်ကဲညင်စေနှိမ့်စေနေထသော อารมณ์ดึกธรรมฤขันธ์ကိုအလို့ရှင်တို့ဤဒီဃာဓမ္မခန္ဓာကိုမှာလောဘမိကလည်းခန္ဓာလောင်လာပဲတဲ့ဒေါသမိရောမောဟမိရောသောကမိရောသံသမာဓိမိရောဒုက္ခမိရောသံသမာဓိမိရောခန္ဓာလောဥပါယကမိရောဂိုင်းဇာတိသရမရဏမိရောဟော 7มิติอ๋อดาဖြင့်ဒီခန္ဓာကြီးဒီဒဂရမတို့မိလောင်ခန္ဓာကြီးပါလားအဲ့ဒီမိလောင်ခန္ဓာကြီးကိုဖြင့်တပည့်တော်ဘယ်ခါမှမကြုံခြင်းမဆုံးခြင်းမိလောင်ခံရတာကဒီမိကနှိမ့်ဆက်တတ်တာကျန်တဲ့ခန္ဓာကနှိမ့်ဆက်ခံရတာဒုက္ခကပြိလနာထောအတဘောကြဒုက္ခသာဒုက္ခသစ္စာပြိလနာထောဆတ္တမိလောင်ခံရတဲ့ကိစ္စဒီလီကောင်းခန္ဓာကိုယ်ကြီးကဆတ္တမိလောင်ခံရတဲ့ကိစ္စနဲ့ချိန်ကုန်တယ်နတ်ပြန်ပါ
ก็กระทั่วเลยเออได้จังที่มีสัตตมีโดมาลุยอ่ะจุยอ่ะเงี้ยตีนอ่ะกูยောက်ฉินลุตีลูไว้จี้กูที่เสียตะมาเนี่ยกว่าตังการีกูหลุดั้นบ่าอีลุสิทธิ์จ้องไล่ซ้ําบ่าครับแกไล่จ๋าจ้าตะบี้ดอตะบี้ดอมาโดดิมิมิโดอีคันนากูจี้หน่ายมิมิโดอีคันนากูจี้หน่ายอเมยไม่เปียกะละซะ สัตตมีหลองนี้တော့ทุกข์ทิศาจีကိုยွန်ခြင်းငုံခြင်းငုံခြင်းညှို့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 ခြင်းရှိသည်ဖြစ်ပါ၍ဤဒုက္ခဤမရှိရာမရှိရာနိဗ္ဗာန်ကိုသာနိဗ္ဗာန်ကိုသာရည်မှန်း၍ရည်မှန်း၍လှူဒါန်းပါ၏ရှင်ဖရာရှင်ဖရာဘောကြရ ဒါကြောင့်ဗန္ဒေရှင်ဘုရားမယံကျွန်ုပ်တို့ဒီယာဂရီယာဂအစရှိကုန်သောဧကာဒတကိစရဝသောမိတို့ဖြင့်ပရိပိလိတံလွန်ကဲညင်းတဲ့နေဆိုင်နေထသောသန္တာရဘယံချာရပမာချာကြပိုက်တဖြစ်တဖြစ်နေတဲ့သန္တာဘွေကြီးကိုသန္တာဘွေပြလိုက်ပါဦးဒဂရမတို့ဘယ်ကလာတော့ဆိုတော့ဇာတိကလာပါတယ်ခင်ဗျာဇာတိကနေခင်ဗျားတို့ဘယ်များသွားကြမှာပါလဲ ဇရာဇရာကနေဘယ်များသွားကြလဲဇာတိကံဗျာတိကနေဘယ်သွားကြအောင်မရဏကနေဘယ်များသွားကြအောင်ပါလဲဇာတိဆိုတော့ဇာတိပြန်လိုက်တော့ဇရာဗျာတိမရဏပဲပြန်ရောက်ဒါဖြင့်ဒါဒဂရမတို့ဒုက္ခဆက်လဲနေနောက်တော့ကတပည့်တော်ဘယ်လိုနေရပါလဲဒုက္ခဆက်လဲနေရတယ်ဆိုတော့ဒီဒုက္ခဆက်ကြီးမှလဲဇာတိဇရာဗျာတိမရဏဇာတိ ဒီလိုနည်းလဲတခါကျွေးဘယ်ကလာဇာတိကလာနောက်ဝဲသွားဇရာကနေဝဲသွားဗျာတိကနေဝဲသွားမရဏကနေဝဲသွားဒါဖြင့်ဇာတိကဘာသစ္စာဒုက္ခနဲ့ဇရာကဒုက္ခနဲ့ဗျာတိကဒုက္ခနဲ့မရဏကဒုက္ခနဲ့နောက်ကူသွားမဲ့ဇာတိကဟုတ်ဒုက္ခနဲ့ဒါဖြင့်ဒုက္ခပဲလဲနေတာပဲဆိုတာသိကြပါလားဒါဖြင့် သံဃာရဗျာချာရပမာချာရပိုက်တပိတပြည့်နေတဲ့ဇာတိဒုက္ခကြီးကိုဘွာဒုက္ခသစ္စာကြီးကိုဗိတာလွန်တရားကြောက်ကြပါကုန်သည်ဖြစ်၍တဘောကြဒီဇာတိဒုက္ခဆက်ရှိမှလဲနေတဲ့ဒုက္ခဆက်ရရှိမှကြောက်ခြင်းယွန်ခြင်းမုန်းခြင်းပြင်းခြင်းရှိသည်ဖြစ်ပါ၍ဤကြောင်းနေတော်ဤရှင်သင်္ကန်းတွေကိုလွတ်ရာကိုယီမှန်းပြီးလွတ်ရာရောက်ခြင်းသောသန္တာပြင်းပြ၍လှူဒါန်းပါ၏
Tapa ja? Kain alam dia ramai lagi ja. Dua ribu dua ribu lima ratus di. Doka seji. Mabia leni degu. Nyamchen. Bibi bebari. Doka seya do i. Yaya. Tenya. Nyenya chede. Nebanguda. Imanwe. Ijong. Iswan, Idengan, Lulambai, Shempea. Dokase, Yonye Monye, Dokase, Majungyeno, Ulabu Lulabe. Debian, the guy you are Babadil. Bama Mateva, so that is Yajavla. Yaja, Banaravi and Chaya, Bama Chaja, by a fit of here, near Banaravi ego. We are on the Ajabja Baguni, the daughter on the Abbey, and my mother can lay a gummy. Nevana, Nevan, Chandam Yajigo, the Jigarna, Karna, Majam, then Sol and Gumia, Vadoya, we may be watching Junga. Yana, Sagunan, Yambina, Sekubi, and Guetan, Dosha, Mijido, Moody Sido. Big away, than the Abbey, at Wisa, Simulate, Sija, and the Dragon Boundo. Bonyam men of you that come with good of whom you are to Kanlunan, they bandom down the Chandajigo is a lady, Chisirai. Men of you that good of the garrison. Lujana Nachana, Nevan Chana, Painting Bar. Painting other Lujanda, Batesa, Malojimu, Nachanda, Batesa, Malojimu, Yama, the Bobaja, Nevan Chanda, the Alien, Tuka, this Abjadoja. Yaya Balu, Yaya Balu, Yimla, get up him. Tukan Lunani Van Dongan Vachan, the magic was a native, Chisira, Idi, the Wogan, Don Lucia, so that Harry comes a hoja, the Sagayago, under the Gaduan alone nature, Bamijago, if you eat it in an afternoon, don't burn him. The harder watching Gadiani, Ingashipane, Bizon, or the Lara Majigo. Samari, do I can eat to a comes or kindly subdivide? Imam, we are in each young way, the mother, Shimbia, Jeman, Nibani, Mangi, Doka, Joyan, Nibani, Mangi, Ludambai, Adabana, Dumarasi, Mani, Sivani, Pina, Barakarni, I was in Yadini. He soon gave up was in Chosen Yada, I go Tanga, Daja, Tanga, Romia, Alagong. Dema, Haita da Boguru Alikam, Dema, Nibani, Manuel, Ludam Bago in Shimbiam. Bandi Shimbiam, you know, the Mina Dana Bunina. He gets a bill you had a good dog and say Najalong, Imina Dila Bunina, he gets a soggy other, say Najalong. In ye the wagon of Bunye, he said, Nam de Gatan Yagasa, Yakubu, I say, young, you lose, you get a common good dog and say Najalong, my underbeat or beat of Marudi. Aza dengri dri mani yasin zifido, aza rambu yasin zifido, amadamadi yasin zifido, tiwan zadi zarabiyadi marna sadi chongdong gui bongdui, kongong yin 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 yasido, nikwan chandam ya jigo, isi dawari na lu siya dong da ta sumya bongne, tisi gari ya ma manyu manyan so leng kumya wato ya wei miyama kiwa ba lu kong yin shimbiya. Pandesian yang mata ikan muka yang bagang po, kuna kuti dia teranang kumje juga yang suci malah begung do. Maja video ni sampai yang bagang walau asri ane sa siat mar walau imadam perisa ane sa yahudi ane bi dari walau. Jema ya jatuh sanggih sabja jemaah walau kiting dah boleh tungsar bungdai. Teranda nangyo kokin syakti tuan jeli bi doa yang dijalai kung do. สวัสดีครับเนี่ยจะลงลงตัวตัวบ้างด้วยดีอเมย์จะนกตัวเนี่ยตั้งมันชัดดูทำยังปุ่นยาบางกุดดูสุกงูโฟโก้จะไปดูว่าดูดีกว่าเมียยาจะกุนีพี่ตุกิดากุสินพี่อาชญ์ยังตาตาชิจากุนีบุรีดาบิดีบ่าวลอยว่าเมียตัวสิจากุนีบ่วนดูสิจาวาจีกุนดี
ra chờ rồi.